အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဆရာဝန်ချန်နယ်မှာကြိုဆိုလိုက်ပါတယ်ဗျာကျွန်တော်မိတ်ဆွေများကျွန်တော်ရဲ့ယင် channel ကကျွန်တော်အကြောင်းမျိုးမျိုးကြောင့်ကျွန်တော်ခေတ္တခဏရနာထားတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ယခု channel မှာကျွန်တော်တင်ပေးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်မိတ်ဆွေများကျွန်တော်ခိုင်းလို့ပဲမိတ်ဆွေများအတွက်ကျွန်တော်တို့ထိပ်စီးစားနဲ့နဲစာထိပ်စီးနဲ့ကျွန်တော်တို့နဲစာဘရိတ်ဆိုင်ကိုကျွန်တော်တင်ပေးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်မိတ်ဆွေများကျွန်တော်ဒီနေ့မကောင်းခင်ကျွန်တော်မန်ပါဝင်ခြင်းနဲ့မိတ်ဆွေများကကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့39ကို001003 1မှာလာရောက်ပြီးမန်ပါဝင်လို့ရပါเนาะကျွန်တော်မိတ်ဆွေကျွန်တော်တို့2026သို့ရောက်တဲ့ခါမှာလည်းမိတ်ဆွေတို့အတွက်ကျွန်တော်အထူး promotion အနေနဲ့ကျွန်တော်တို့တလားတီတီကျွန်တော်ထပ်ပြီးတော့ချထားပေးပါเนาะတလားတီတီကတော့ကျွန်တော်ယခုကျွန်တော်တို့နေ့မကုန်ခင်မန်ပါဝင်တဲ့မိတ်ဆွေများတော့ကျွန်တော်မန်ပါကြီးအရင်3000ကျပ်တတ်မှတ်ထားရနေယခုဝင်မဲ့ဆိုရင်ကျွန်တော်မန်ပါကြီး1000ကျပ်နဲ့ပဲဝင်လို့ရမှာဖြစ်ပါတယ်2026မှာကျွန်တော်တို့တလားပိုင်းမှာမန်ပါဝင်တဲ့မိတ်ဆွေများကတော့ကျွန်တော်မန်ပါကြီး1000ခွဲနဲ့ပဲတလားကိုမန်ပါကြီး1000ကျပ်နဲ့ပဲ1000ခွဲနဲ့ပဲဝင်လို့ရမှာပဲဖြစ်ပါတယ်ဗျာမန်ပါကြီး1000ခွဲပါဗျာဟုတ်ကဲ့ဟုတ်ဒါဆိုရင်ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ပြောပြပေးမယ်เนาะကျွန်တော်မိတ်ဆွေများကျွန်တော်တို့တရက်ကျွန်တော်တို့တရက်ဂျာသာပတိနေ့မှာတောက်ကြနေဂျာသာပတိတောက်ကြမကြောက်တဲ့နေရက်တွင်ထိပ်စီကိုကျွန်တော်ပြောပြပေးပါမယ်နေရက်တွင်ထိပ်စီအနေနဲ့ကျွန်တော်ပြောမယ်ဆိုတော့ကျွန်တော်ကတော့6တေထိပ်စီကိုကြိုက်ပါတယ်ကျွန်တော်မိတ်ဆွေများကျွန်တော်ပြန်ပြောပေးပါမယ်နေရက်တွင်ထိပ်စီကိုကျွန်တော်6တေထိပ်စီကိုကြိုက်ပါတယ်မိတ်ဆွေအဲ့ဒီထိပ်စီကမှကျွန်တော်အကြိုက်ဆုံးထိပ်စီလုံးကိုရွေးချယ်ပေးပါဆိုတော့ကျွန်တော်ကတော့6တိထိပ်စီတာကျွန်တော်အကြိုက်ဆုံးထိပ်စီလုံးတော့ကျွန်တော်6ထိပ်စီကိုပို့ကြိုက်ပါတယ်6ထိပ်စီနဲ့ပတ်သက်ပြီးကျွန်တော်3ခွက်ကောင်းပေးပါမယ်6ထိပ်စီနဲ့ပတ်သက်ပြီး3ခွက်ကောင်းပေးရမယ်ဆိုတော့ကျွန်တော်ကတော့6ခွန်26တေး6တို့ပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေများကျွန်တော်ပေးထားတဲ့ထိပ်စီနဲ့ကျွန်တော်တို့3ခွက်ကောင်ကိုမိတ်ဆွေတို့အနေနဲ့ဂျိုင်းနဲ့တက်တဲ့အကြိုင်းနဲ့တက်တဲ့အကြိုင်းတွေရဲ့ဆိုရင်တော့ကျွန်တော်ကြပါဗျာရှာဝေထုတ်ပြပေးတာမိတ်ဆွေဒါဆိုရင်ကျွန်တော်မိတ်ဆွေကျွန်တော်တနင်္လာအင်္ဂါမတော်တဲ့ကျွန်တော်မိတ်ဆွေကျွန်တော်စီကိုပြောပြပေးပြီးဆိုရင်ကျွန်တော်ထိပ်စီကိုကျွန်တော်ပြောပြပေးပြီးအင်္ဂါမတော်တဲ့ကျွန်တော်နေဆိုင်ကိုကျွန်တော်ပြောပြပေးပါမယ်ပရိဆိုင်ကိုမပြောခင်မှာကျွန်တော်မိတ်ဆွေကိုကျွန်တော်ဒီထိပ်စီနဲ့ပရိဆိုင်ကျွန်တော်ဆက်တော့မှာအရင်ပတ်နေပါလေကျွန်တော်စတိုင်3000ကျတလောက်3000ကျတန်းရကနေယခုတင်ကျွန်တော်တို့မိတ်ဆွေမကောင်းမယ်စောင့်ကြည့်လိုက်ကြပါဗျာမန်ပါဝင်မဲ့မိတ်ဆွေကျွန်တော်တင်းတင်းလာအင်္ဂါမကြောက်တဲ့ promotion နဲ့ကျွန်တော်ဒေတာကို1000ကျနဲ့ပဲမန်ပါဝင်လို့ရမှာဖြစ်ပါတယ်ဗျာဖြစ်ပါတယ်ကျွန်တော်တို့နှစ်ကုန်သွားပြီဆိုတော့ကျွန်တော်2026ဒေတာပိုင်းတလားလုံးကျွန်တော်တို့ဆိုင်ကတော့ကျွန်တော်တို့1000ခွန်းနဲ့1000ခွန်းကျနဲ့ကျွန်တော်တို့မန်ပါကြီးတလားစာဝင်လို့ရမှာဖြစ်ပါတယ်ဒါတော့မိတ်ဆွေတို့တင်ပေးပါဆိုတော့ကျွန်တော်ပြပေးတာပဲဖြစ်ပါဗျာဒါဆိုရင်ကျွန်တော်မိတ်ဆွေတဲ့ကျွန်တော်တေဘရိတ်ကိုကြိုက်ပါတယ်ကျွန်တော်3တေဘရိတ်ထဲမှာကျွန်တော်လေးကတော့ကျွန်တော်တေဘရိတ်ကိုကျွန်တော်ကြိုက်ပါတယ်အထူး3ဘရိတ်ကိုကြိုက်တဲ့ကောင်းပေးရမယ်ဆိုတော့ကျွန်တော်ကတော့3ဘရိတ်ထဲမှာကျွန်တော်အကြိုက်ဆုံးပတ်သက်ပြီးတကောကောင်းနေတဲ့ကျွန်တော်3တစ်ကိုရွေးချယ်လိုက်ကြပါဖြစ်ပါတယ်မိတ်ဆွေလည်းကြိုက်ပါတယ်နော်မိတ်ဆွေအကြိုက်တူရဲ့ဆိုတော့အကြိုက်တူပြကြပါဗျာတောင်းပြကြပါနော်ကျွန်တော်မိတ်ဆွေကျွန်တော်ပြန်ပြောပြတော့ကျွန်တော်တနေ့နာအင်္ဂါမကြောက်တဲ့နေရက်တွင်ထိပ်စီဆိုင်ကတော့ကျွန်တော်တောင်းကြမှာကြောက်နေရက်တွင်ဖြစ်ပါတယ်ဒီ6ထိပ်စီရမှာကျွန်တော်တိုက်ဆုံးထိပ်စီရတော့ကျွန်တော်တို့ဂျာသာပလေးတောင်းကြမှာကြောက်တဲ့နေရက်တွင်ဘရိတ်ကတော့ကျွန်တော်တို့နေရက်တွင်ကျွန်တော်တို့38ဘရိတ်ပဲဖြစ်ပါတယ်ကျွန်တော်တနင်္လာကောင်တော့ကျွန်တော်ရှေ့ရတွင်ဘရိတ်ထဲမှာကျွန်တော်ဘရိတ်ကတော့ကျွန်တော်မိတ်ဆွေများကျွန်တော်3ဘရိတ်ပဲဖြစ်ပါတယ်တနင်္လာကောင်ဘရိတ်ကတော့ကျွန်တော်ကြာဘရိတ်ကတော့ကျွန်တော်1ဘရိတ်ပဲဖြစ်ပါတယ်1ဘရိတ်ရဲ့တကောကောင်တော့ကျွန်တော်3လိုပဲဖြစ်ပါတယ်ဗျာမိတ်ဆွေများဗျာကျွန်တော်ရဲ့ခုချက်အကြိုက်တွေစခွိုင်းမလို့တူဆိုစခွိုင်းနေပြီးဘေကခေါင်းလုံးလေးကိုနှိပ်ပေးထားခြင်းဖြင့်ကျွန်တော်တို့ဆရာအောင်များဗီဒီယိုဒီဘက်ကတော့ပဲဒီဘက်မှာလည်းအောင်မြင်များစွာရရှိနိုင်ကြပါစေလို့